ကျွန်တော်နာမည်ဝီလျံဖြစ်ပါတယ်ကျွန်တော်ဟာတပုံရရတာဝါနာပါတူတယောက်ဖြစ်ပါတယ်ဒီပြိုလေးဟာစပီးတစ်စီးနဲ့ညနေခင်းမှာတပုံလျှောက်ရိုက်နေတာဖြစ်ပါတယ်ကမန်တောင်းဝယ်ပြီးတပုံလျှောက်ရရတာဟာပြောပြကောင်းပါတယ် ညနေနေဝင်စည်းစားအချိန်ဟာတပုံရိုက်လို့အရန်ကောင်းတဲ့အချိန်ဖြစ်ပါတယ်။နေဝင်စည်းစားကိုကြည့်ရှုခံစားရတာဟာတနေ့တိုင်ပြန်ပန်းမှုတွေကိုပျောက်ကင်းစေပါတယ်။ အရှိရမှာတော့နေဝင်သွားပြီ။အနောက်ရမှာတော့နေထွက်ချင်ပေါ့။ဒီလိုနဲ့ကျွန်တော်တို့ကတနစ်တာကိုနှုတ်ဆက်ခဲ့ရပါတယ်။